ဇလန်းကရှေ့တေမှာ1668ခုနှစ်ချီမင်းဆက်ချင်းဒိုင်နက်စတီအားနေနေချင်းဟန်ကူစိတ်ကမ်းမှာစတင်ထားပါတယ်။ဒီကာလဟာလူကုန်ကူးမှုပြည်ထန်စာလုပ်ငန်းနဲ့ဘိန်းရောင်းဝယ်မှုတွေကြောင့်ပြည်သူတွေဒုက္ခရောက်နေရတဲ့အချိန်ဖြစ်ပါတယ်။စိတ်ကမ်းကိုကြားနဲ့ကွိုင်း Black Tiger နဲ့မြောက်ပိုင်းပင်လယ်ကွိုင်း North Sea ဆိုပြီးကွိုင်းကြီးနှစ်ခုကကြီးစိုးထားပါတယ်။ကြားနဲ့ကွိုင်းကစိတ်ကမ်းကိုသာမကလောင်းကစားယုံပြည်ထန်စာကိုင်းနဲ့ဘိန်းဆိုင်တွေကိုပါပိုင်ဆိုင်ထားပြီးကွိုင်းကျုပ်မာစတာလေရဲ့မွေးစားသား၃ယောက်ကဦးစီးနေပါတယ်။မာစတာလေကသူ့ရဲ့စတုခတ်မြောက်မွေးစားသားနေရာအတွက်လူသစ်စုဆောင်းရမှာရင်းနှွေးပူလောင်းချတဲ့စမ်းသပ်မှုတစ်ခုပြုလုပ်ခဲ့ပါတယ်။ထိုစမ်းသပ်မှုမှာလက်တွေနီးရဲလာတဲ့အထိခွက်ကိုမလွတ်ပဲတင်းခံနိုင်ခဲ့တဲ့ဝမ်ဖေးဟုံသို့မဟုတ်ဖေးလေးဟာမာစတာလေရဲ့သဘောကျမှုကိုအပြည့်အဝရရှိခဲ့ပါတယ်။မာစတာလေးကမြောက်ပိုင်းပင်လယ်ကွိုင်းကျိုးရဲ့ခေါင်းကိုဖျက်လာနိုင်သူကိုစတုံးထအမွေးစားသားအဖြစ်ခန့်အပ်မယ်လို့ကြေညာခဲ့ပါတယ်။နောက်ကနေ့မှာတော့ဖေးဟုံဝါမြောက်ပိုင်းပင်လယ်ကွိုင်းကိုတယောက်သေးသွားရောက်တိုက်ခိုက်ပြီးကွိုင်းကျုပ်ကိုတပ်ဖြတ်နိုင်ခဲ့ပါတယ်။အသက်လူပြေးရတဲ့တိုက်ပွဲကြားကနေကွိုင်းကျုပ်ရဲ့ခေါင်းကိုယူဆောင်လာနိုင်ခဲ့တာကြောင့်မာစတာလေးကသူ့ကိုစတုံးထမြောက်မွေးစားသားအဖြစ်တရဝင်ခန့်အပ်လိုက်ပါတယ်။ဖခင်တေဆုံးသွားလို့မြောက်ပိုင်းပင်လယ်ကွိုင်းကျုပ်ရဲ့သားဝူလုံဟာကြားနက်ကွိုင်းကိုကလေးစားချေဖို့ကျင့်ဆိုခဲ့ပါတယ်။ဖေးဟုံကြောကုန်းမှာကြားနက်တက်တူးထိုးရအချိန်မှာစကားများတဲ့တက်တူးဆရာစီကနေကွိုင်းရဲ့လူဝက်ချက်တွေကိုသိလိုက်ရပါတယ်။ကွိုင်းရဲ့ငွေတိုက်ကြီးကိုဖွင့်ဖို့တောနှစ်ချောင်းလိုပြီးအဲ့ဒီတောတွေကိုလောင်းကစားယုံကိုအုပ်ချုပ်တဲ့ကြီးနက်ဆိုတဲ့ Black Crow နဲ့ပြည်တန်စာလုပ်ငန်းကိုအုပ်ချုပ်တဲ့မွေအိုကြီးဆိုတဲ့ Old Snake ကျူကကိုင်းဆောင်ထားတာဖြစ်ပါတယ်။အမှန်တော့ဖေးဟုံကကွိုင်းကိုတစ္ဆာဖောက်ဖို့ရည်ရွယ်ချက်နဲ့ရောက်လာတာပါအတိတ်မှာဖေးဟုံရဲ့ဖခင်ဟာမိဘမဲ့ကလေးတွေကိုစောင့်ရှောက်ပေးခဲ့သူပါဖေးဟုံရဲ့ငယ်တငယ်ချင်းရှောက်ဟွားဟာပြည်တန်စာအထည်ရောင်းစားခံခဲ့ပြီးနောက်ကြားနက်ကွိုင်းကသူတို့အိမ်ကိုမိရှို့ခဲ့လို့ဖခင်ဖြစ်သူတေဆုံးခဲ့ရပါတယ်ဖေးဟုံနဲ့တငယ်ချင်းဖြစ်သူဟွာတို့ကိုဖုန်ကြီးတစ်ပါးကကဲတင်ပြီးတိုင်းပညာတွေသင်ပေးပါတယ်ကလေးစားချေတယ်ဆိုတာအများပြည်သူကိုကဲတင်ခြင်းပဲဆိုတဲ့အသေးပဲကိုနားလည်သွားခြင်းမှာတော့သူတို့ဟာ9နှစ်ကြာအစီအစဉ်ဆွဲပြီးကြားနတ်ကွိုင်းကိုအမြင့်ပြတ်ချင်းမုံဖို့ပြန်လာခဲ့ကြတာဖြစ်ပါတယ်။သူတို့အဖွဲ့ဟာအစီအစဉ်အထိုင်တိတိကျကျလှုပ်ရှားပါတော့နေပထမဆုံးအဆင့်ကမွေးအိုးကြီးကိုတပ်ပြီးတောကိုပုံတူပွားယူလိုက်ပါတယ်။အလောင်းကိုကြားနတ်ကွိုင်းရှေ့ပစ်ထားခဲ့လို့မာစတာလီကလုံခြုံရေးအတွက်တောကိုပထမမွေးစားတောင်းမြောက်ပိုင်းမစ်စာ North East Sea လွှဲပြောင်းလိုက်ပါတယ်။ဒုတိယအဆင့်မှာဖေးဟုံကကြီးနက်စီမှာလောင်းကစားဖို့ပြီးငွေရှုံးဟန်ဆောင်ပြီးပုံတူပွားထားတဲ့တောကိုပေးလိုက်ပါတယ်။အဲ့ဒီတောကိုမြောက်ပိုင်းမစ်စာစီကခိုးလာတယ်လို့လင်ပြောပြီးသူတို့နှစ်ယောက်ကိုရန်တိုက်ပေးခဲ့ပါတယ်။တစ်ဖက်မှာလည်းမာစတာလီကနိုင်ငံခြားမှာမူးယစ်ဆေးစမ်းသပ်မှုတွေလုပ်ဖို့အလို့သမား3ယောက်ကိုလိန်ညာဖမ်းဆီးနေပါတယ်။မာစတာလီနဲ့ဖေးဟုံအပြင်သွက်လာခြင်းဝူလုံနဲ့အဖွဲ့ကလာရောက်တိုက်ခိုက်ရာဖေးဟုံကဝူလုံကိုတတ်နိုင်ခဲ့ပါတယ်။တချိန်တည်းမှာတဲ့ဖေးဟုံရဲ့တငယ်ချင်းချိုးနဲ့မိဘမဲ့အဖွဲ့ကဘိန်းညုံတွေကိုမီးရှို့ပြီးငွေတိုက်ကိုဖောက်ပြီးပြည်သူတွေကိုငွေတွေဝေမျှပေးလိုက်ပါတယ်။ဖေးဟုံကကြီးနတ်ကိုတပ်ပြီးမြောက်ပိုင်းမစ်စာလက်ချက်အတိုင်းဖန်တီးခဲ့ပါတယ်။ဒါပေမဲ့ကန်ဆိုးစွာညက်တငယ်ချင်းဟွာတယောက်ဖမ်းဆီးခံလိုက်ရပါတယ်။ဟွာကညင်းဖန်းစိမ့်နှိမ့်ဆက်ခံရတဲ့အချိန်မှာမာစတာလီကိုလောင်ပြောင်ပြီးမြောက်ပိုင်းမစ်စာရဲ့ဓာတ်နဲ့ကိုအဆုံးစီရင်သွားခဲ့ပါတယ်။ဒါကြောင့်မာစတာလီကမြောက်ပိုင်းမစ်စာကိုသစ္စာဖောက်တယ်လို့အထင်လွဲသွားခဲ့ပါတယ်။ပြည်တန်စာအဖြစ်ဟန်ဆောင်နေတဲ့ရှောက်ဟွာကမြောက်ပိုင်းမစ်စာကိုလှုပ်ကြံဖို့ကိုးဆောင်ရင်အသက်ခံလိုက်ရပြန်ပါတယ်။ချွန်းကဝင်ရောက်ကူညီပြီးမြောက်ပိုင်းမစ်စာကိုပြန်လေတက်ဖြတ်ပြီးခဲ့ပါတယ်။တငယ်ချင်းနှစ်ယောက်ဆုံးရှုံးသွားပြီးနောက်ဖေးဟုံဟာပြည်သူတွေကိုတိုင်းပညာသင်ပြီးဖမ်းဆီးခံထားတဲ့အလို့သမား300ကိုကယ်တင်ခဲ့ပါတယ်။မာစတာလီကလည်းဖေးဟုံကတစ္ဆာဖောက်နှံတီးသွားပြီးတောင်တတ်နိုင်သူကိုစုငွေထုတ်ပါတော့လေ။ဖေးဟုံကအပြစ်မဲ့ပြည်သူတွေသွေးထွက်ဆန်တရိုးမဖြစ်စေချင်လို့မာစတာလီကိုတဦးချင်းစိန်ခေါ်ခဲ့ပါလေ။မီးလောင်နေတဲ့ headquarters တွေကပြင်းထန်တဲ့တိုက်ပွဲမှာမာစတာလီရှုံးနိမ့်သွားပါလေ။ဖေးဟုံကကဲတင်ဖို့ကိုးစားရီမဲ့မာစတာလီဟာအရှုံးကိုလက်မခံပြီးမီးထဲမှာပဲအသေးခံသွားခဲ့ပါတယ်။ခွိုင်းသားတွေကထွေပြေးသွားကြပါတယ်။ဇလန်းအဆုံးမှာတော့ဟန်ကူစိတ်ကန်းလေးကအကြောက်တရားတွေကနေကင်းဝေးပြီးငိမ့်ချမ်းသွားပါတယ်။ဖေးဟုံကပိုင်းချောင်းလေးဖွင့်ပြီးမြို့ကိုဆက်လက်စောင့်ရှောက်သွားပါတော့တယ်။စကားရဲ့သင်ခန်းစာကတော့ခွိုင်းတဲဝင်ပြီးကဘာကိုကဲတင်မဲဆိုရင်စကားများလက်တက်တူးဆယ်အော်ကိုဘယ်တော့မှမယုံပါနဲ့ဆိုတာပဲဖြစ်ပါတယ်။